အစောမေကလာကတော့ချွန်မြင်လာတဲ့အတန်ပါဝါလင်းရီတူပြိတ္တတွေကိုဆွဲဆောင်ထားပြီးတစ်ချင်းအောင်များစွာကိုအကောင်းဆုံးဖြောပြနိုင်ခဲ့တဲ့အတွက်ကြောင့်ပြိတ္တတွေအပင်မှုကိုတခဲနဲ့ခိုင်မှာပြေဝရရှိထားတဲ့အဆိုတော်ပဲဖြစ်ပါတယ်။အခုတစ်ခါမှာဆိုရင်အစောမေကလာကဒူဘိုင်းမှာစောသားဆိုင်အကြီးကြီးဖွင့်ထားတဲ့အကြောင်းကိုကိုလိုပဲပြန်လည်ထုတ်ကြွားလာခဲ့ပါတယ်။အစောမေကလာကဒူဘိုင်းမှာရ
lo, piao chang khe ba le shin. Na sin pe kan cha do mya a long go jesu tin ma le, jama ri ye channel le ko le like and subscribe lo khe pe pi lo tin mya ti yang pe na ka no de ka ma le ko ne khe pe bo ma me ba nai shin. Da so yin naw de video ri ma pyan twei cha me no.